Okay. Today, I'm about to open phone launch. But now, many of you know, Oppo K10 Pro, you know, copy of phone lady, Xiaomi, or look at the little. Today, just you know, I'm about to review the latest phone to launch. Low am I, but now, at the phone, I'm about to rush phone. Mama, name is Yare, Doogee S100, but now, so the only you know, today I'm about to launch, Mama. ဒီဒူးဂျီဖုန်းတွေကပက်ထရီပိုင်းမှာဒီရက်ဖုန်းနေဆိုရင်အရင်အများကြီးထည့်ပေးတာလေအဲ့လိုမျိုးပဲဒီကောင်မှာဆိုရင်ဘယ်လိုပြောမလဲ10000အိတ်ဟန်ဒရက်ပေါ့နော်10000ရှစ်ရာမီဒီအမ်ပီယာအဝါပက်ထရီတောင်ပါလာတယ်ပေါ့နော်ဟိုတလောကကျွန်တော်လုပ်ပေးခဲ့တဲ့ဗီမတ် 2025 ไอ้เสียยืมรู้อ่ะติกระบะติดดันยืมอยู่นั่นเนี่ยช่วยแน่ซุถั่วฉิมมาต้องซ้าปုံโมกาเวไปหลูโจจิมโมอเป่เป้บ่ไอ้เสียยืมรู้อ่ะติกระบะติดดันยืมอยู่นั่นเนี่ยอกางซุกาเวไหนหมู่โอเคซ้าผ่อมเลยสรุปดีมาฟงบูยก็โหวีมัสโหลမျိုးเว้ยบ่รู้เปล่ามะแลดูโหเป็ดปอกอยู่หนองเตลောက်แต่ไซต์จีจีเว้ยเลี้ยด่าแล้วเลี้ยบ่าเลยสรุปโหฟงเนี่ยก็ยังกวนในเล่มเลยสรุปไม่ทิ้งบ่เนาะดีฟงเนี่ยจนเราเรวิวโลบ่ไม่ตีชา
So palare specification เนี่ย ဒီလိုမျိုး response တွေက ကို နဲ့ kait ma kait ဆိုတာက တွက်လို့တွေ့တယ်နောက်ပြီးတော့ဝဲရတယ်မြန်မြန်ဆဆမရှိတဲ့အတွက်ရွေးကျင်ရင်လည်းကိုကအဲ့ဒါကိုအဆင်ပြေကြိုက်တယ်ဆိုရင်လည်းရွေးလို့ရတဲ့ဖုန်းလေးဆိုတော့စသကြီးကျွန်တော်ဒီမှာဖုန်းကြီးမြင်ရပါဘောနော်ဖုန်းဘူးပေါ့တာဖုန်းကြီးမမြင်ရဘူးဘာကြီးမြင်ရမလဲပြောနေဦးမယ်တချို့ဖုန်းတွေကြတော့ဖုန်းတက်မမြင်ရဘူးအဲသူအပေါ်ကပိတ်ထားတာဘာညာလေးမြင်ရတယ်ထူတာပါပဲသေးတာပါပဲပြီးတော့ဒ
charging adapter. So phone in Gia mo adapter don't yale a Gia. Adapter bo mama tua tima pula one adun yale to 66 watt machine mana so di phone a 66 watt ko support lo pi tha le. Takhu tbo ja le type c to c cable le thae pi lai da bo no chu long a le a Gia. So akon lo Gia ywe di phone a de ke a Gia. Type c to c cable pa la le ya ro ma so a le ya ro tbo ja ya bo no. Okay a lo jano phone le ji me. ပါရောင်လဲဆိုတော့တော်တည့်ရောလိမ်မော်ရောင်မနေ့ကကေတန်းပရိုပင်းဝအမဲရောင်ပြောင်ကျွန်တော်ထည့်မပြောလိုက်ရအောင်အားနာလို့ဆိုတော့โอเคအမေမစိုးဘောနော်မစိုးလာလေဗျာဒီရောင်လေးကလေတမျိုးလေးပဲပြည့်ဒီနောက်ကလေသာအိမြဆိုတော့လေသာဆိုရင်တော့ကျွန်တော်ထင်တာတော့လေဟိုလိုလေသာကြီးမဟုတ်ဘူး plastic LED ตัวเอสเครมคนนี้นี่กัดไปได้สอดีกว่าตัวเอสเครมคนนี้นี่กัดไปได้กว่าอะไรโอเคไฟนอลลี่กว่าต่อไปป่ะเนาะIPS LCDโอ้แทบไปได้สอดีกว่าตัวเอสเครมคนนี้นี่กัดไปได้กว่าอะไรโอเคไฟนอลลี่กว่าต่อไปป่ะเนาะIPS LCDเป้ดีฟงมาเลยโอ้เซเว่นซาบอกก่อนนะเฉดเฉดสิเลยเอ้าตัวรู้ดีซันดาเอ็ดส์ป่ะเนาะดรอตัสโกจันโอ้1.5มิตรนี่เปียวปิดฉาเปียวซันดาเลยอาจารย์ไอ้เราที่อาจารย์คันไหนเนี่ยสุดเปียวตัวรู้เปียวท่าเลยป่ะเนาะ1.5ม
shutter resistance လည်း ho vmax နဲ့အတူတူပဲပေါ့နော် ho vmax တော့အထူးကြီးမလိုဘူးကိုကနည်းနည်းလေးဟိုကောင်းထက်ဟိုနည်းနည်းလေးပိုပါခြင်းနဲ့ battery လည်း 20000 mAh အဝမလိုဘူး 10000 mAh လောက်အဆင်ပြေဆိုရင်ဒီဖုန်းကနည်းနည်း option တစ်ခုဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့နော်ဒီဘက်ဘီမှာ cloud တစ်ခုပါသေးတယ်သူကဒါကိုယ့်ကိုကြိုက်တဲ့ assign ပေးလို့ရမယ်ထင်တယ်ပြီးတော့ဒီမှာ tf cap ပေါ့နော်ကျွန်တော် memory card တွေပါညာထည့်လို့ရတယ် slot တစ်ခုပါတယ် water resistance ဆိုတဲ့အတိုင်းပဲသူ ဘေးဘက်တွေအကုန်လုံးကလုံးဝ fully protected ပေါ့နော်အပြည့်ဝကိုကာကွယ်ပေးထားတယ်
ပြီးတော့ဒီဘက်မှာဆိုင်းမောက်တဲ့ဖင်ဂါပရင့်နဲ့ပဲဖော်လုံးအတိုးချက်ခလုတ်ပါမယ်အပတ်မှာကျွန်တော်တို့ One eternity later. Okay, set up the video, so set up video at a chamber. Do your display layer or channel GIA allowed to really miss over. No, oh, IBS SCD today, so we may turn it to a dot on tinting, so to dot out bright today, be a color, vivid today, so a doubt day. Now, wonder the has color SMP, bono. Pido, era, oh, ma, general, do your performance got Helio G99. So, the go on and ဟိုဗီမတ်ဆက်ဆိုင်လက်ထက်မှာကိုင်းပြီးတော့ဂိမ်းဆော့လို့အစင်ပြေပြေတယ်ဆိုတာအကြိုက်ရောမဟုတ်ဘောနော်နှစ်ပွဲသုံးပွဲတော့ဆော့ရင်အစင်ပြေတယ်ဆိုတော့ဘက်ထရီအရန်ခံကျင်တဲ့သူတွေလက်ထက်မှာကိုင်းပြီးတော့ဆော့ကျင်တဲ့သူတွေဆိုတော့ဒီကောင်ကဟိုဗီမတ်ဆက်ဆိုင်တော့ကျွန်တော်အများကြီးပို့ပြီးတော့ညှို့လို့ကောင်းသွားပြီဘောနော်G99 ဖြစ်နေရတဲ့အတွက်ပေါ်ဖော်မန့်ကလည်းအရန်ကြီးမနှိမ့်နေဘူးကျွန်တော်မင်းရိတ်လေဗယ်ပေါ်ဖော်မန့်မှာရှိတယ်โอเคကင်မရာဘိုင်းကင်မရာဘိုင်းမှာသူမှာမိန်းဆက်စာ 120 megapixel night vision camera လည်းပါသေးပါတော့ပြီးတော့ audio ပိုင်းမှာကျွန်တော်ဆန်းကျင်နေရတယ်အဲပါလဲဆိုတော့ studio speaker လည်းမိုနိုစပီကာလည်းသူမပြောထားဘူးပေါ့နော်မပြောတော့နောက်ပြီးဒီကောင်ကလေနည်းနည်းဟိုဗီမတ်ဆက်ဟိုပို့ပြီးတော့ဟိုဘော်ဒီနည်းနည်းပို့ပါလာမသိဘူးပေါ့နော်ဟက်ပစ်လေးကျွန်တော်လည်းနည်းပို့ရတယ်ပြီးတော့ဘယ်စရီတွေကတော့လုံးဝအထူကြီးပဲ display ကို protected လုပ်ထားတာပေါ့နော်studio speaker ပေါ့နော် so okay ဒီလိုမျိုး phone တွေက ကျွန်တော်တော့မထင်ထားဘူးပေါ့နော်တကယ်သုံးတဲ့သူတွေအသုံးတဲ့သူတွေအများကြီးရှိရလို့လည်းသိရတယ်ပေါ့နော်အဲ့တော့ဘာပဲပြောပြောဒီလို မျိုး option တွေရွေးချင်တယ်ဆိုတော့ကျွန်တော်ဖုန်းမပေ့ချ်မှာတော့ရွေးလို့လည်းရပါတယ်ဆိုတော့ကျွန်တော်ရဲ့ unboxing video လေးကတော့ဒီလောက်ပါပဲဒီဖုန်းနဲ့ပတ်သက်ပြီးတော့ကျွန်တော်ရွေးလို့ဖြစ်မှာမဟုတ်ပါဘူးတော်တော်လည်းဒီဖုန်းနဲ့ပတ်သက်ပြီးတော့သိချင်တဲ့အချက်လက်အချို့ရှိရင်လည်းကျွန်တော် comment မှာမေးလို့ရပါတယ်ကျွန်တော်သိသလောက်ကိုပြန်ပြီးတော့ share လုပ်ပြီးတော့ပို့ရှိပါတယ်နောက်ပြီးအဆုံးထိကြည့်ပေးတော့လည်းကျေးဇူးအများကြီးတင်ပါတယ်